ရာကကင်းတာအမျက်ဆုံးဘုရားကောတေတံအကမကရတိတိဘုရားကောရာကကင်းခြင်းသည်တေတံသောသင်္ကတအသင်္ကတရောစွာတေခေါ်ရှင်မအမျက်ဆုံးနဲ့ဘုရားကခေါ်တယ်ရာကကင်းတာ ยากากินาบารงยากากินาอ่าติงกะตะอุปมาเสบิอีนอกบิอีนอกอุปมาเสบิอีนอกมะสีลงลงต้องนาติงกะตะโสสังอุปมาเสบิอีนอกมะสีลงลง ตุนาติงกะตะตุนาติงกะตะอุปมาเสมาแล้วไม่ရှိဘူးတွင်ဤနောက်မှာလည်းမရှိဘူးအဲ့ဒါမရှိတာကိုတင်ကတလို့ခေါ်တယ်အခုဒဲဆိုရင်ကြားတာလည်းပဲရှိတယ်ကြားတာအပြင်ဘက်မှာအရင်ကမရှိဘူးကြားတာနောက်မှာလည်းမရှိဘူးအဲ့ဒါတင်ကတ อุปมาเสบิอีนอกอุปมาเสบิอีนอกไม่ใช่ลงลงต้องน่ะเป็นขาตาไม่ใช่ลงลงต้องน่ะเป็นขาตาเออๆๆหลุมมาโกเบ้ก็หาดิก็อายุนเลยเว้ยสิอ่ะโกก็อายุนกันโกเบ้ก็บาดิรงอายุนเลยครับโกก็บาดงอายุนเลยครับเออจ้าไล่တော့จ้าล่ะติงกตะဖြစ်သွား ပါရညာရောက်ရတဲ့မိမတွေဆိုမှຢາກကဖြစ်တာအဲ့ဒါမဖြစ်တော့ဝိຢາກဖြစ်သွားတယ်အဲ့ဒါဟာအမျက်ဆုံးအတိတ်ပဲကဘာလို့ຢາກဖြစ်တဲ့ဆုံးသိရောပေါ့သင်္ကတအတိတ်ကရှိလေယာသင်္ကတအတိတ်ကရှိလေယာຢາກကင်းတာအမျက်ဆုံးຢາກကင်းတာအမျက်ဆုံးຢາກကင်းတာတော့ဝိຢາກဖြစ်ຢາກမရှိနဲ့ ကြားတာဟာတင်္ကတကြားတာပါတော့အကြောင်းကအကြောင်းအကြောင်းကြောင့်ဖြစ်တယ်ဟုတ်ကလားအာယုံကြောင့်ကြားတာမဟုတ်လားအာယုံနဲ့ဓွာရကြောင့်ကြားတယ်ဘာကြောင့်ကြားတော့အာယုံနဲ့ဓွာရကြောင့်နားကပါတော့ဓွာရနားကပါတော့အတန်ကပါတော့အဲပြီးတော့ကြားတာဖြစ်သွားတယ်အဲ့ဒါကြားတာဟာတင်္ကတဥပမာမကြားခင်ဓွာရရှိမှမရှိဘူး အဲ့ဒါမှညံဖြစ်တယ်အဲ့ဒါမှဝိရာကဖြစ်တယ်ဒါမှຢາກကင်းအောင်နေနိုင်ကြတော့မို့ຢາກနဲ့မကင်းနိုင်ဘူးပုထုဇဉ်နေဖြစ်ဖြစ်သွားတယ်အဲ့လိုဆိုတော့ပုထုဇဉ်မဟုတ်ဘူးဘေးကဘာတည်းရှိတဲ့တုံးအာယုံပါဗျာကိုယ်ကဘာကြီးတုံးအာယုံပါဗျာအဲ့လိုရှိတော့မှຢາກကမရှိတော့ အဲຢາກမရှိတော့ຢາກကင်းတော့မမြတ်ဘူးလားမြတ်သလားမြတ်ပါပါဘုရားအဲတင်္ကတလည်းမှန်လည်းသိသွားတယ်ဘာတွေတုံးတင်္ကတတရားတွေဗာတရားတွေတုံးအဝိဇ္ဇာတော့ဘာတော့မိစ္ဆာဒိဋ္ဌိတို့သာကအဲ့ဒါတွေမသိလို့အဲ့ဒါဖြစ်တာရိပ်မိလားအဲ့ဒါကိုဟိုလိုနောက်မှပြရတယ်ဘယ်လိုလဲဘာမှလည်းမသိညာမှလည်းမသိ
သင်္ကတဆိုပါတော့အဲ့ဒါကသတ္တပသင်္ကတပုဗ္ဗပဒဝိရိတတော်ဆိုတာကိုဒကမာကြီးတော့အဝါပြီးတော့အဲ့ဒါကိုခြားပေးတာသတ္တပသင်္ကတပုဗ္ဗပုဗ္ဗပရဝိဝိတတော်ပုဗ္ဗနဲ့ပရမှာဝိဝိတဖြစ်တယ်။ဒါကြောင့်ပါဠိလိုဖြစ်သွားတယ်ရှေ့နဲ့နောက်မှာမရှိတာ။သင်္ကတဖြစ်လုံရဲ့ဓာတ်ဆိုပဲအဲ့ဒါပဲရှိတယ်။ကြာအဲ့ဒါပဲရှိတယ်။အဲ့ဒါသင်္ကတပဲ။အဲအနိစ္စဒုက္ခတွေပေါ့။ဒါပြန်အတ္တကတဆိုတာဘာတော့ရှိရဆိုတာအတ္တကတဆိုတာအဲ့လိုကောမဖြစ်တာကိုခေါ်တယ်။အတ္တကတသောစီမအတ္တကတသောစီမမဖြစ်တာကိုသောစီမဖြစ်တာကိုသောစီမဖြစ်ရောမဖြစ်မပြည့်ရောမပြည့်ဘူးအဲ့ဒါနိဗ္ဗာန်ခေါ်တာပေါ့ညာနဲ့မှသိရညာညာရှိရင်သိသင်္ကတနဲ့အတ္တကတအဲ့တော့ကိုခေါ်တယ်အတ္တကတကွာတော့အဲ့ဒီသင်္ကတအတ္တကတကမဖြစ်တာသင်္ကတကဖြစ်ပြီးတော့မဖြစ်ခင်မရှိတာဖြစ်ပြီးတဲ့နောက်လည်းမရှိတာဆိုတော့အဲ့ဒီဟာကိုထုံတာကိုဖလသမာပတ်ခေါ်တယ်အတ္တကတဆိုတာရှားမရှိဘူးသင်္ကတအာယုံထုံနေကြတာလည်းသောသံသင်္ကတအာယုံထုံနေကြတာဖလသမာပတ်ဆိုသည်အဲ့ဒါကရှင်းရှင်းပြတော်ဒီပေါ့အဲ့ဒါလည်းကိုအာယုံပြုပါနိဗ္ဗာန်ကိုအာယုံပြုနိဗ္ဗာန်ကိုအာယုံပြုသွားမှုမဲ့ခင်ကိလေသာသွားမှုမဲ့ခင်ကိလေသာအဲ့လိုနိဗ္ဗာန်တဲ့တော်ပြောပြောသားမှအာယုံပြုရတဲ့တော့မလို့ရှင်ကာမရေကြီးအာယုံပြုပါပဲအခုနိဗ္ဗာန်ကိုအာယုံပြုကြပြီနိတ္တနံဝိဝေကိသနိတ္တနံဝိဝေကိသအတင်္ကတာမတံတထာအတင်္ကတာမတံတထာမိယောတင်္စသုခေဟိမိယောတင်္စသုခေဟိဥပါဒဝေမှုနိုင်နမေဥပါဒဝေမှုနိုင်နမေအဲ့ဒီမှာအတင်္ကတာနဲ့အမတအမတကမသေးတာအမတကမသေးတာဆိုအတ္တကတဆိုဖြစ်မှမဖြစ်ပဲနဲ့သေသေးလားအဲ့ဒါကိုမသေးတာကိုခေါ်တယ်ကျောတတ္တဝါတွေကသေတယ်မဟုတ်လားအဲ့ဒါရအောင်ကြက်အတ္တနိတ္တနာဝိဝေကိသနိတ္တနာကကျွတ်လွတ်ဆမြောက်ဝတ္တရားမှာကျွတ်လွတ်ဆမြောက်နိတ္တနာနိတ္တနာတော့ဘာခေါ်တော့အခုနတော့ဖြစ်တာတွေမှာကျွတ်တော့ဝတ်မှာကျွတ်တာခေါ်တယ်ဝတ်ဆိုတာဖြစ်တာကိုခေါ်တယ်အဘုစိန်နာမပြအဘုစိန်နာမပြကုဋ္ဌမာနာဖြစ်ဒီကိုကုဋ္ဌမာနာဖြစ်ဒီကိုတန်တာရောတိတန်တရာဟူ၍တန်တာရောတိတန်တရာဟူ၍မုစတိသောအီမုစတိသောအီမပြတ်သေးတာဖြစ်လေပါမပြတ်သေးတာဖြစ်လေပါတန်တရာဟုခေါ်ရတာတန်တရာဟုခေါ်ရတာအဲ့ဒါလေးတွေရအောင်တော့ဒါမှဩမပြတ်ဖြစ်တာငါတို့မပြတ်ဖြစ်သွားလားအဲ့လိုသိအောင်မပြတ်သေးတာဖြစ်နေပါမပြတ်သေးတာဖြစ်နေပါတန်လျာဟုခေါ်သတည်းတန်လျာဟုခေါ်သတည်းခေါ်နေပါပေါ့ပြီးတော့အဝိဇ္ဇာပြီးတော့ဘာတော့သင်္ခါရပြီးတော့ဘာတော့ဝိညာဉ်ဏ်ရုပ်ပါဗျာအဲဝိညာဉ်ဏ်ရုပ်တွေအဲဝိညာဉ်ဏ်ရုပ်တွေကဖြစ်တာအာယုဒ္ဒရတွေကဖြစ်ကြောင်းအာယုဒ္ဒရတွေကဘာတော့
ရတာတွေမြင်တာတွေဘာတော့အဲ့ဒါဖြစ်တော့တန်တရားဖြစ်သွားဘာဖြစ်သွားတန်တရားဖြစ်သွားတန်တရားဆက်ကန့်ွက်ကောတန်တရားဆက်ကန့်ွက်ကိုမလေးအောက်ထက်အမြောက်ဆက်ဖြင့်မလေးအောက်ထက်အမြောက်ဆက်ဖြင့်ရောက်ပြင်းချင်းချေအတင်းမွေလျက်ရောက်ပြင်းချင်းချေအတင်းမွေလျက်ရှင်းစေခါထွက်အလားပြက်အောင်ရှင်းစေခါထွက်အလားပြက်အောင်နာနာနှက်တော်မူသောတတိယနာနာနှက်တော်မူသောတတိယသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓမြည်တော်မူ၏သမ္မာသမ္ဗုဒ္ဓမြေတော်မူ၏အဲသမ္မာသမ္ဗုဒ္ဓကအဲ့လိုဟာတွေပေါ့ဟောသမ္မာတဲ့သမ္ဗုဒ္ဓတဲ့သမ္မာဒိဋ္ဌိသမ္မာဒိဋ္ဌိနဲ့သမ္မာသမ္ဗုဒ္ဓနဲ့အတူတူပဲသမ္မာဒိဋ္ဌိဆိုကြည့်စမ်းသမ္မာဒိဋ္ဌိသမ္မာကမဖောက်မပြန်မြင်တာပေါ့အမှန်မဖောက်မပြန်အမြန်အမှန်ကိုဒိဋ္ဌိကမြင်တာတွေသိတာတွေပေါ့သမ္မာသမ္ဗုဒ္ဓဆိုတာလဲဘာတော့မဖောက်မပြန်အမှန်ကိုတော်တိုင်သိတာခေါ်တယ်တန်ငါကိုတော်တိုင်စောစမ်းတန်ငါကိုတော်တိုင်သမ္ဗုဒ္ဓသမ္ဗုဒ္ဓကိုတော်တိုင်သိတာကိုတော်တိုင်သိတာအဲ့ဒီကိုတော်တိုင်သိတာဘယ်သူသိတဲ့တုံးဆိုပြစ္ဆေကဗုဒ္ဓလည်းသိတယ်ဘယ်သူမှမဟောရဘဲနဲ့သိတယ်အဲ့မြတ်စွာဘုရားကြတော့တမ္မာထဲ့ထားတယ်သမ္ဗုဒ္ဓကလွန်တယ်ပိစိကဗုဒ္ဓကအဲသိတာကကိုယ်တိုင်သိတယ်ဆိုတာဖောက်ဖောက်ပြန်ပြန်သိနိုင်တယ်။ဒီဟာမြတ်စွာဘုရားကတော့တမ္မာတမ္ဗုဒ္ဓောစောစမ်းတမ္မာတမ္ဗုဒ္ဓောဘယ်နှပုတ်သုံးနှပုတ်ပါဗျာ။တမ္မာတမ္ဗုဒ္ဓောဘယ်နှပုတ်သုံးနှပုတ်ပါဗျာ။တမ္ဗုဒ္ဓောဘယ်နှပုတ်သုံးနှပုတ်ပါဗျာ။အဲ့ဒါကပိစိကဗုဒ္ဓ။တမ္ဗုဒ္ဓောတန်ကကိုယ်တိုင်တန်ကသိယံငှတ်ထွက်တယ်တရားကိုယ်တိုင်စောစမ်းတရားကိုယ်တိုင်အဲဘုရားကသိတယ်သစ္စာလေးပါးကိုသိတာဘုရားကဘာတော့သစ္စာလေးပါးကိုသိတာအာရှင်သာရိပုတ္တရာရှင်မောဂလာအခုအဲ့ဒီလိုဒီလိုပိယတ္တတွေကြတော့ဘုရားပဲဖြစ်တော့တယ်ဘုရားကသုတ္တဘုရားသောဇံသုတ္တဘုရားသစ္စာလေးပါးကိုသိတယ်သစ္စာလေးပါးကိုသိတယ်အဲတုဒ္ဓဗုဒ္ဓောတုဒ္ဓဗုဒ္ဓောကြားရရွေးသစ္စာလေးပါးကိုသိတယ်ကြားရရွေးသစ္စာလေးပါးကိုသိတယ်အဲဒါတုဒ္ဓဗုဒ္ဓခေါ်တယ်သစ္စာလေးပါးကိုသိအောင်လို့မဖြစ်တာဘာသစ္စာတော့မဖြစ်တာဘာသစ္စာတော့မဖြစ်ကြောင်းကဘာသစ္စာတော့မဖြစ်တာဘာသစ္စာပါဗျာဟောမဟောရတယ်မဖြစ်တာတွေချုပ်ကုန်တာဘာသစ္စာတွေတော့မဖြစ်တာဘာသစ္စာပါဗျာဒုက္ခတွေတမှုရာတွေမရှိတော့ဘူးဟုတ်ကဲ့လားဖြစ်တာတွေပြက်တာတွေမရှိတော့ဘူးဖြစ်တာပြတာတိုင်းမဟုတ်ဘူးဒုက္ခကတမှုရိယနဲ့ဖြစ်တာခါကမှဒုက္ခရိပ်မိလားဟောဒီအဝနာကြားလို့ဘာလို့ဖြစ်တာတွေကတမှုရိယနဲ့ပါတဲ့ဒုက္ခမှတမှုရိယဒုက္ခရိပ်မိလားနင်တို့ဟုတ်ပါဘူးဒါကြောင့်လောခြင်းနဲ့မရတော့ဆိုတော့ဘာဖြစ်သွားတော့အဲ့ဒါရံပိဿာနာလပတိအဲ့ဒါဒုက္ခမှသိအောင်အဲ့လောဘပါတဲ့ဟာမှဒုက္ခဖြစ်တယ်လောဘမပါရင်ဒုက္ခမဖြစ်ဘူးအဲ့ဒါမှတ်ထားဒါမို့အကုန်လုံးဒုက္ခရေလုံးနေတယ်ဟုတ်ကလားသမုဒိယပါမှဒုက္ခဖြစ်တယ်သမုဒိယပါမှရရင်တော့သဘောကျတယ်မရရင်ဒုက္ခဖြစ်သွားတယ်ဒါကြောင့်ရံပိဿာနာလပတိရံပိဿာဆိုအိဿာဆိုတာလောဘလောဘရှိလို့ရှိရင်ဒုက္ခဖြစ်တယ်ဒုက္ခလောဘမရှိရင်ဒုက္ခမဖြစ်ဘူးလောဘမရှိရင်ဒုက္ခဖြစ်သေးလားဖြစ်ပါဗျာလောဘဘယ်ကလာတော့မိစ္ဆာတည်းကြာလောဘဘယ်ကလာတော့မိစ္ဆာတည်းကြာအဝိဇ္ဇာမိစ္ဆာတတိယဥပါဒါယအဝိဇ္ဇာအဝိဇ္ဇာရှိလို့ရှိရင်အဲ့ဒါအတုတော်ဖြစ်တယ်မိစ္ဆာတတိယဖြစ်တယ်ဟုတ်ကဲ့လားခုနခုလိုပြောထားတော့မိစ္ဆာတတိယမဖြစ်တော့
โอ้ตะกมาจีเลยไม่อยากนอกก็ลาแกตะกมาจีသင်္ကတအသင်္ကတရှိလေရာသင်္ကတအသင်္ကတရှိလေရာညာကကင်းနာအမြတ်ဆုံးညာကကင်းနာအမြတ်ဆုံးအဲဒီနေ့ဆောစံသင်္ကတအသင်္ကတရှိလေရာညာကကင်းနာအမြတ်ဆုံးအဲ့ဒါဘယ်နှခုတော့သင်္ကတရဲ့အသင်္ကတရဲ့ဝိယာကဝိယာကခေါ်တယ်ညာကကင်းနာကိုဝိယာကခေါ်တယ်ຍາກະກະတော့ດີລູດີບາດີອະວາດີບາດີບໍດະກອງອາຍີໂຕຕິແດອັນຕາຍຍາກະເບໂຈຈິນແດສໍປິညတ်ປາລາເນາະກະລະນາມະປິညတ်ນາມະຍະຕັນຕັນຍະປາລາບີເອລາລູຈິນລາບີເອມັດຕະຕັງກະດາກະອຈ້ອງປິບິນນາອັດຕັງກະດາກະອຈ້ອງມາປິບິນຫູຄະດະສໍຄາຄາກະກະລະແນອຕູດູເບກາຈີແນຄາໂກແນອຕູດູເບကရနဲ့အတူတူပဲတံကတတကတနဲ့မြင်လားအကြောင်းပြုပြင်တာတကတအကြောင်းမပြုပြင်တာကအတင်ကတခုကြားတာပါတော့တကတပါဗျာမြင်တာလည်းပါတော့တကတပါဗျာနာနာပါတော့တကတပါဗျာအဲခိတာပါတော့တကတပါဗျာစားတာပါတော့တကတပါဗျာကြံတာလည်းပါတော့တကတပါဗျာအဲတင်ကတသင်္ကတအာအဟောအသင်္ကတကတော့ဟောဟောတခြားတစ်ဖက်နော်သင်္ကတအာသင်္ကတရှိလေရာသင်္ကတအာသင်္ကတရှိလေရာဝိယာကဟာအမြတ်ဆုံးဝိယာကဟာအမြတ်ဆုံးဝိယာကဆိုရာကကင်းတာကိုခေါ်တယ်ရာကကင်းပြီဆိုရင်အသင်္ကတလည်းလက်တော့ညတ်တယ်ကျိမိလားရာကဖြစ်လိုက်တော့ကကကပါဠိညာတွေတတ္တဝါတွေအစုံမဖြစ်ဘူးလားဖွဲတယ်ကင်းလိုက်တယ်တောက်တယ်လေမိကြောင်းလေຢາກတယ်မလုပ်ဘူးလားအဲလူတွေရောနတ်တွေရောရှင်ပြင်းတွေရောမူးမတ်တွေရောမလုပ်ဘူးလားအဲအဲ့ဒါမမြတ်ဘူးအရိယာကြမှာမြတ်တယ်အဲ့ဒါမလုပ်ရောဟုတ်ကဲ့လားအဲဒါမာကြီးတို့ရဲ့မလုပ်ရင်မြတ်တယ်သင်္ကတအသင်္ကတရှိလေရာသင်္ကတအသင်္ကတရှိလေရာຢາກကင်းတာအမြတ်ဆုံးຢາກကင်းတာအမြတ်ဆုံးဥပမာရှဲဖင်ဤနောက်ဥပမာရှဲဖင်ဤနောက်မရှိလုံးလုံးသုံးနာသင်္ခတမရှိလုံးလုံးသုံးနာသင်္ခတသောဇံဥပမာဥပမာရှဲဖင်ဤနောက်မရှိလုံးလုံးသုံးနာသင်္ခတအခုကြားတယ်မကြားခင်ကကြားတာရှိသလားမရှိပါဘူးကြားပြီးတဲ့နောက်ကကြားတာရှိသလားမရှိပါဘူးအဲအဲ့ဒါကိုသင်္ခတအဲ့ဒီကြားတာလေးကသင်္ခတတဲ့ကျဲမိဗလားဒါတပါတင်္ကတာပုပ္ပပတဝိရိတတော်ချပေးတာအဲ့ဒါမှာပထမဆုံးလေဒီရှားတော်တို့အဲ့ဒီဟာကိုကြောင်ပန်းတော့ကလေဒီတဲ့ကြောင်ပန်းကအဲ့ဒီဟာယူသွားတယ်ကြောင်ပန်းကတော်သွားတယ်ဘာဖြစ်လို့တော့ဟာကြောင်ပန်းကတရားကနမခွေတယ်လို့ပါပဲတဲ့ကြောင်ပန်းတရားကဘာတဲ့တော့နမခွေတယ်လို့ပါပဲနမခွေတယ်ဆိုတာသိလားဟုတ်ပါဘူးအာဒကာကြီးတို့ကနမခွေရမသိဘူး။နှခေးခွေကြဟာနှခေးခွေတော့ဝချိန်ဝချိန်နဲ့ဟောရက်ဒီရက်နဲ့နဲ့နဲ့ဟောလား။ဟွာကြီးနဲ့သူ့ပကြီးကိုရက်ရက်ပေးတယ်မို့လား။ဂျိုးကြီးကလည်းဟိုသွားသွေးလိုက်ဒီသွားသွေးလိုက်မလုပ်ဘူးလား။ဟုတ်ပါရဲ့ဗျာ။အဲနှခေးခွေတော့မကြမ်းရင်အဲ့ဒါလိုပဲသွားပြီးဟိုတုတ်ဆွဲဒီတုတ်ဆွဲနဲ့ဟုတ်ကလား။နမကတော့မဟုတ်ဘူးတခါတည်းခေါင်းချင်းဆိုင်နေပြီးဂျက်ဆွချလိုက်တာတခါပြီးသွားတာ။နမခွေရမြင်ဘူးလား။ဟိုဟွာလဲလာဒီကလေးစောင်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 းနေလာခေါင်းလာပြီးတက်ဆိုလဲလဲအဲနမဖွဲ့တာအဲပြီးလွယ်တယ်ဒကမာကြီးတွေကြတော့မပြီးလွယ်ပါဘူးတခါတည်းစပင်းစွဲရတာနဲ့ဘာလဲဟာလာငေါ့ဟာလာအနိစ္စဒုက္ခအနတ္တနဲ့တက္ကဒအတက္ကဒရှိလေရာတက္ကဒအတက္ကဒရှိလေရာဝိယာကဟာအမြတ်ဆုံးဝိယာကဟာအမြတ်ဆုံးဥပမာရှေဖင်ဤနောက်ဥပမာရှေဖင်ဤနောက်မရှိလုံးလုံးသုံးနာတက္ကဒမရှိလုံးလုံးသုံးနာတက္ကဒအဲ့ဒါလေးစောစောပေးမြင်နာရရှိမမြင်ခင်ကမရှိဘူးဒီဝတ္ထုတွေမမြင်ခင်မရှိဘူးမြင်လိုက်ကမှရှိတယ်မမြင်ခင်မရှိဘူးစောစောင်အဲ့ဒါမှဆိုမှအနိစ္စမှန်သိတယ်မျက်တောင်မခတ်ခင်မရှိဘူးမျက်တောင်မခတ်ခင်မရှိဘူး
เออไอ้เรื่องของกูนี่ก็หนูนี่ก็ไม่ใช่ล่ะหนูกองนี่ก็ไม่ใช่ล่ะนิพพานนี่ก็อายุปลุนี่แหละอะกูบ้ามาไม่ซาได้กูซีได้ล่ะใช่ป่ะพอมาโชรางานน่ะได้ใช่ล่ะใช่ป่ะเออไม่ใช่ล่ะกูตีอ่ะแหละอ๋อเจ้านายใช่มาเว้ยหมอบุล่ะตาติงกะตาอนิจจะก็โอพอบอพอบอได้อันเนี่ยโอเคล่ะกูก็ติงกะตามันไม่ตีหูล่ะตีล่ะติงกะตามันผิดออกผู้สอบาผิดตัวတော့เออล่ะนิพพานผิดตัวล่ะนิพพานก็ลึกจี้เจ๋เลยเตียเออล่ะดิโกธรรมะนี้โหชะไปล่ะปฐมารังឧបមាជាភិញឥណោឧបមាជាភិញឥណោពីរកោទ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 ោអើរមានណារីចារារីណានារីបារីហូយាដែរអើរតិង្កតតារារីដែរបារីយារីទៅអើតិង្កតតារារីមិនရှိលុះវិញបារីយាភេទទៅរោអើរនិព្វានភេទទៅដូចមកលុះវិញលុទេទេដែរបារីលុទេဘုန်းကြီးပြန်ကြီးပါကြီးညာကြီးနဲ့ဖြစ်မတော်ဘူးလားပစံဟောအလုပ်ဒီဟာလုပ်တယ်မလုပ်ဘူးလားအဲ့လိုဖြစ်သွားတယ်အပေါ်တွေမဖြစ်ဘူးလားအဲ့ဒီဟာမတိတော့လောမနေဘူးလားအပေါ်တွေအလိုတွေမဖြစ်ဘူးလားအဲ့ဒီဟာရားတဲ့ကမှမြေကြီးမှာပฏิပဒါခေါ်တယ်ရိပ်မိလားအဲ့လိုတိမတိမတော့မတိဘူးကိုမျက်စိကမြင်တယ်မဖွင့်ရင်မမြင်သေးဘူးမကြည့်လိုက်မမြင်သေးဘူးမဟုတ်ဘူးလားကြည့်လိုက်တော့မြင်တယ်ပြီးတော့မမြင်နဲ့မချစ်သေးဘူးစောစမ်းမမြင်သေးဘူးမမုန်းသေးဘူးမမုန်းသေးဘူးမကြားခင်မမုန်းသေးဘူးမကြားခင်မမုန်းသေးဘူးဟဲ့ကောင်းမဘာနဲ့ဆဲလိုက်လို့ရှိရင်မကြားခင်ကမုန်းသေးလားမုန်းသေးပါဘူးကြားတော့ဘယ်နဲ့တော့မုန်းတာပါတော့တင်ကတာပါမပြောနေပြောရင်မတချစ်တာပါတော့အဲ့ဒါတွေမရှိရင်ဘာရောက်သွားတော့အဲ့လိုပြီးအောင်ပြောနေတာမုန်းနေချစ်တယ်ချစ်ကလည်းမကြံဘူးလားအမေရိကန်မရောက်ဘူးလားမရောက်ခင်ရှိသလားရှိပါဗျာရောက်ပြီးတော့ก็ရှိသလားရှိပါဗျာအဲ့ဒါဘာขอร้องติงกตะครับเออไอ้อันไม่ရှိลงๆต้องน้อไอ้อันติงกตะอนิจจาติงกตะต้อรู้สว่าติงกตะอาเปญเนี่ยชื่อว่าแหละอนิจจาต้อทุกขะต้อโยคะต้อขันธะต้อตัณหะต้อปราต้อติงกตะต้ออัตถวะต้ออัฏฐานะต้อสว่าอนิจจาฤทธิ์นี่แหละต้อฤทธิ์เนี่ยแหละชาไปมายามาโดนเตี่ยวมาเลยยามาหมดป่าวကျက်လက်ကျမမဘူးဟောဒီကရောသွားလိုက်ပါလိုက်အနစ်္တောဒုက္ခတောတဘယ်လိုမှပြက်ကိုဖြစ်တဲ့ဟာလေးကိုလောက်ရမယ့်ဟာလေးကိုလောက်ရတယ်ကိုလောက်ရမယ့်ဟာမလောက်တော့လောက်เสียကြမရှိတော့အဲ့လိုပြည့်ပြည့်သွားရင်အဲ့ဒီဝိရာကလည်းကြတော့ဘယ်လိုဖြစ်အောင်လုပ်မလုပ်တော့သမာဓိဋ္ဌိဟုတ်ကလားဝိရာပါလို့ရတယ်ဝိဇ္ဇာဝိဇ္ဇာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိပြီးတော့ကောဉာဏ်ဥဒ္ဒပါတိအဲဉာဏ်ဥဒ္ဒပါတိအဲဥဒ္ဒပါတိဝိဇ္ဇာတမာဒိဋ္ဌိဖြစ်ခြင်းကဝိဇ္ဇာဟာတမာဒိဋ္ဌိဖြစ်တယ်တဲ့ဝိဇ္ဇာဝိဇ္ဇာဥဒ္ဒပါတိဆိုတမာဒိဋ္ဌိအဝိဇ္ဇာဥဒ္ဒပါတိဆိုမိစ္ဆာဒိဋ္ဌိရိပ်မိပလားအကုသိုလ်ဖြစ်ရင်အဝိဇ္ဇာအကုသိုလ်ဖြစ်ရင်ဝိဇ္ဇာအကုသိုလ်မဖြစ်ရင်ဝိဇ္ဇာအဲဝိဇ္ဇာလည်းမအဝိဇ္ဇာမှတိပါကမောငားကြီးတဲ့သူကငားကြီးတဲ့ဖုံးအုပ်သွားတယ်အဲ့ခါကြီးငားတွေကိုလှမ်းပစ်လိုက်တာငားမရှိတော့ဩအဝိဇ္ဇာကြောင့်ငားဖြစ်တာအဝိဇ္ဇာကြောင့်ဘာဖြစ်တော့ငားဖြစ်တာဝိဇ္ဇာကြောင့်ဘာဖြစ်တော့အနတ္တဖြစ်တာအဝိဇ္ဇာကြောင့်ဘာဖြစ်တော့အဝိဇ္ဇာကြောင့်အတ္တဖြစ်တယ်ဟုတ်ဘူးလားဝိဇ္ဇာကြောင့်အနတ္တဖြစ်တယ်ဒီလိုကနေသိသွားတာပေါ့
อวิชชาจังตุบะผิดเด้ซ้อซังอวิชชาจังตุบะผิดเด้วิชชาจังอตุบะผิดเด้วิชชาจังอตุบะผิดเด้อวิชชาจังนิสสะผิดเด้อวิชชาจังนิสสะผิดเด้วิชชาจังอนิสสะผิดเด้วิชชาจังอนิสสะผิดเด้นิสสะอวิชชาจังทุกขะผิดเด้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 อแต่กระมาจะย่าตาเนี่ยทุกขะผิดตัวทุกขะเนี่ยแหละขณะนี้แหละทุกขะเนี่ยไม่ผิดกันอ่ะบาผิดตรงရှိသလားရှိသလားမရှိပါဘူး။ဒုက္ခလည်းဖြစ်ပြီးတဲ့နောက်ကရှိသေးလားမရှိပါဘူး။အဲ့ဒီဒုက္ခလေးကဘာလေးတော့တင်္ခါရပါဘူး။အဲ့တင်္ခါရလေးကိုတင်္ခါရလို့သိသေးလားမသိပါဘူး။ငါလို့သိသွားတယ်။ယောက်ျားလို့မိန်းမလို့ဟုတ်ကလား။တင်္ခါရလို့သိရင်ဒီဒုက္ခကိုလိုချင်ဦးမလားမလိုပါဘူး။အဲ့လိုဖြစ်သွားတယ်။ဒါမှနိဗ္ဗာန်ရောက်မှဒါမှမခွဲနိုင်မှာသုံးမခွဲနိုင်ဘူး။နှစ်ဖြစ်တော့လည်းဘာဖြစ်သရောအဲအဲ့လိုမခွဲနိုင်ဘူးအခုတော့တင်္ခဒဆိုရင်ဘာလို့ဖြစ်သွားတော့ခွဲနိုင်မှာအောင်မှာခွဲမှာခွဲနိုင်မှာမကြောက်ဘူးလားကြောက်သလားမခွဲနိုင်မှာကိုကြောက်ရတယ်ဟုတ်ကလားတေရာပါတော့မတေရာဆိုတာမဖြစ်တာပေါ့လားဖြစ်တာမဖြစ်တာဟုတ်တယ်မို့လားတေတာလဲတင်္ကတာလဲစိတ်ကလေးမဖြစ်ဘူးသေးသွားတာပဲနောက်မဖြစ်လို့ရှိရင်ပဋိသင်္ဍေဆိုလဲဖြစ်တာပေါ့ပဋိသင်္ဍေဆိုဘာတော့ဖြစ်တာဟာဆိုဘာမှဖြစ်တယ်တော့တင်္ကတာတင်္ကတာတရားမှဖြစ်တင်္ကတာမဟုတ်ဘူးဆိုရင်မဖြစ်ဘူးဟုတ်ကလားဖြစ်ခြင်းလားမဖြစ်ခြင်းဘူးလားမဖြစ်ခြင်းရင်အတင်္ကတာပေါ့အာယုပြုရတယ်ဟုတ်ကလားအဲအဲ့လိုအတ္တကနာမသိရတယ်အခုဖြစ်တာရည်ရတယ်ဘာတော့အဲသင်္ကတပဲမရည်ခင်ကရည်တာရှိသလားရှိပါဗျာရည်ပြီးတဲ့နောက်ကရှိသေးလားရှိပါဗျာအဲ့ဒီဟာဘာတော့သင်္ကတပါဗျာအဲသင်္ကတဥပမာရှင်းဥပမာရှင်းဘိနောက်၌ဘိနောက်၌မရှိလုံးလုံးသုံးသောအားဖြင့်မရှိလုံးလုံးသုံးသောအားဖြင့်တင်္ကတာတင်္ကတာကိုတင်္ကတာတင်္ကတာကိုဒါတပါမအကုန်ဤဒါတပါမအကုန်ဤအဲ့ဒီတင်္ကတာမှလို့ရှိရင်မဖြစ်ခင်ကမရှိဘူးဖြစ်မှရှိတယ်လို့အဲ့လိုမှတ်တာဒါမှယာကတွေတော့မဖြစ်ခင်ကရှိသလားရှိပါဗျာဖြစ်ပြီးတော့ก็ရှိသေးล่ะရှိပါဘူးအဲ့ဒါဘာခေါ်တော့ยาကတင်္ကတာအဲยาကမရှိရင်ဘာဖြစ်သွားတော့တင်္ကတာအဲအဲ့ဒါဝိยาကအမြတ်ဆုံးလားအဲ့လိုခေါ်သွားတယ်နင်းတော့ဒီလိုတွေးဘူးရဲ့လားတွေးဘူးအောင်တွေးသူကပြောအောင်လို့ပြောထားရုံနဲ့မဟုတ်ဘူးအဲ့လိုပြောင်းတွေးရမှာဒေါသဒေါသမဖြစ်ခင်ကရှိသလားရှိပါဘူးခင်ဗျရှိပြီးတဲ့နောက်ก็ရှိသေးล่ะရှိပါဘူးအဲ့ဒါဒေါရဘာခေါ်တော့တင်္ကတပါဘုရားဘာဘူးလို့တင်္ကတခေါ်တော့ဥပါဤဖြစ်ဤတော်မရှိအဲအဲ့ဒါကိုတင်္ကတခေါ်တယ်အတင်္ကတကြတော့အဲ့ဒါကိုမဖြစ်တော့ဟုတ်ကလားဟုတ်ပါဘူးဟိုနိဗ္ဗာန်ကိုနေနေဆက်ဆက်သိမှအာယုံပြုနိုင်တယ်နိဗ္ဗာန်တသိကရိယံစာအိတမင်္ဂလာမုဒ္ဒမဆိုမင်္ဂလာတရားတွေဖြစ်သွားတယ်ဘယ်မလို့ရှင်လူမိုက်တယ်ဤဖြစ်ဖြစ်သွားတယ်ဟုတ်ကလားကိုတင်္ကတာသိရင်အတင်္ကတာကိုမသိဘူးလားသိသလားသိပါပါဘုရားအဲအဲအဲလူဆိုင်ရမယ်အတင်္ကတာဆိုမှဖြစ်တာကိုခေါ်တယ်နော်ညာနဲ့မှဒီလိုငိုက်တာတွေပါလေမဟုတ်ဘူးဟုတ်ကလားဟုတ်ညာကတို့ဒေါသတို့မဖြစ်တာကိုခေါ်တယ်မောဟတို့မဖြစ်တာအတင်္ကတာညာကဒေါသမောဟမဖြစ်တာအတင်္ကတာခေါ်တယ်ပတမောဇဘိက္ခုအတင်္ကတောသောဇံပတမောဇဘိက္ခုအတင်္ကတောညာကခယောညာကခယောသောဇက်ခယောသောဇက်ခယောမောဟခယောမောဟခယောညာကဒေါသမောဟကုံနာကိုအတင်္ကတာဆိုခေါ်တယ်အခုကမကုံဘူးဒါကမက်ဖို့မဟုတ်ဘူးဒါကတုဒ္ဒနဲ့မို့လို့ဟုတ်ကလားနောက်ကြတော့တကယ့်ကိုကုံတယ်သိပါများတော့ကုံတော့တာပေါ့မဟုတ်ဘူးလားညာကသွားပါခေါ်တော့ဒေါသသွားပါခေါ်တော့မောဟသွားပါခေါ်တော့ညာကမရှိတာပါခေါ်တော့ဒေါသမရှိတာပါခေါ်တော့ဒေါသမရှိရင်ငြိမ့်မနေဘူးလားစိတ်ထဲမှာအဲအဲ့ဒီဟာမှာ
တတင်္ဂဝိကမနသမုတ်ဆေရာသောဇံတတင်္ဂဝိကမနသမုတ်ဆေရာအဲ့လိုရှိတယ်အခုပြောကံမြပြလဲကွာနေနာကတတင်္ဂနောက်ညာနေကြည့်တဲ့သမုတ်ဆေဝိကမနနောက်မက်ညာညာဖြစ်သွားပြီဆိုတော့အဲ့လိုဖြစ်သွားတာပဲဒီကံနေကြအဲ့လိုဖြစ်သွားရင်တခါတည်းဟိုဘက်မပူတော့ဘူးဘုမလို့ခြင်းအာယုန်ညာဖုံးပြီးလောက်ပါအောင်မှာကိုင်မအောင်ဟန်နဲ့ဘာမှမတတ်နိုင်တော့ဘူးအဲ့လိုတသိအောင်ကိုယ်တယောက်ကနေလဲဘာမှမပူရဘူးဘာဘူးတော်တော်တရားတွေနဲ့ရှင်းချင်းနေတာကိုမဟုတ်ဘူးလားမှန်ပါဗျာအဝိဇ္ဇာဆိုတာမောဟခေါ်တယ်အဝိဇ္ဇာဆိုတာဘာခေါ်လဲမောဟအဲမောဟဆိုတာကအဝိဇ္ဇာဖြစ်လို့ရှိရင်မိစ္ဆာဒိဋ္ဌိဖြစ်တယ်ဝိဇ္ဇာဖြစ်ရင်ဘာဖြစ်တော့ဝိဇ္ဇာဖြစ်ပါဘူး။ဝိဇ္ဇာဖြစ်ရင်ဘာဖြစ်တော့တမာဒိဋ္ဌိပါဘူး။အဲတမာဒိဋ္ဌိဖြစ်တယ်။ဝိဇ္ဇာဖြစ်ရင်တမာဒိဋ္ဌိ။တမာဒိဋ္ဌိဖြစ်လေရာတမာဒိဋ္ဌိဖြစ်လေရာဝိဇ္ဇာဆိုတာဖြစ်သည်။ဝိဇ္ဇာဆိုတာဖြစ်သည်။မိစ္ဆာဒိဋ္ဌိဖြစ်လေရာမိစ္ဆာဒိဋ္ဌိဖြစ်လေရာအဝိဇ္ဇာဟာဖြစ်သည်။ဝိဇ္ဇာဟာဖြစ်သည်။မိစ္ဆာအဝိဇ္ဇာဖြစ်ရင်မိစ္ဆာဒိဋ္ဌိဖြစ်ပြီ။မိစ္ဆာဒိဋ္ဌိဖြစ်သွားတယ်ဆိုတော့အကုသိုလ်ဖြစ်ပြီအဝိဇ္ဇာဖြစ်လို့ရှိရင်အကုသိုလ်ဖြစ်တာပဲအဝိဇ္ဇာကကိုယ်ကအကုသိုလ်ကြီးအဝိဇ္ဇာကကိုယ်ကဘာတုံးအကုသိုလ်ပါမောဟကြီးဒါမောဟတွေဖုံနေတယ်ဆိုတော့အကုသိုလ်တွေမဖုံဘူးလားဖုံပါဘူးအဲဒီကြီးအဝါကြီးမော်တယ်လို့ပေါ့အဝိဇ္ဇာမရှိဘူးရှိတယ်ဆိုတော့လည်းသိပြီနော်အဝိဇ္ဇာဟာသင်္ခတာလားအသင်္ခတာလားသင်္ခတာတရားဆိုတာမရှိရဘူးပြည့်နေရမှာဟုတ်ကဲ့လားအသင်္ခတာတရားကတော့မပြည့်တော့ဘူးအဲ့လိုလေးလဲယောနိတော်မနတိကာသာလေးနှလုံးသွင်းသွင်းပဲအဲ့ဒါတတင်ကဆိုရင်နောက်တန်ကြကြကြတော့ဝိကမနဖြစ်သွားမယ်။နောက်ကြတော့သမုတ်ဆေရဖြစ်သွားမယ်။အဲ့ဒါလို။တတင်္ဂရဲ့စောစံတတင်္ဂဝိကမနသမုတ်ဆေရအဲဟုတ်တာ။ဝိသေကမဝိသေကမပရိယုဌာနပရိယုဌာနအနုတယအနုတယအဲ့ဒါကကတ္တာကတ္တာအဲ့ဒါဘာတော့อนุตยะอนุตยะปริยุทธานะปริยุทธานะวิเตกมะวิเตกมะวิเตกมะဆိုလွန်ကျူးသွားတယ်။အဲမလွန်ကျူးဘူးဆိုလို့ရှိလို့ရှိရင်မတ်ဖို့နိဗ္ဗာန်ရတယ်။ရိပ်မိပါလားမလွန်ကျူးဘူးပါဏတိပါဒတွေကိုမလွန်ကျူးဘူးဟုတ်ကဲ့လားမှန်ပါဗျာပါဏတိပါဒတွေကိုမလွန်ကျူးဘူးရိပ်မိပါလားအတဏ္ဍာဒါနတွေကိုမလွန်ကျူးဘူးဟုတ်ကလားလွန်ကျူးကျင်တယ်ဟုတ်ကလားခိုးကျင်တယ်ဆိုရင်လွန်ကျူးကျင်တာနဲ့မတူဘူးလားခိုးတာရဲ့ခိုးကျင်တာရဲ့ဟုတ်ကလားမြင်တာရဲ့မြင်တာကစိန်လို့ဆွေးလို့ငွေလို့မြင်ပြီးအစိုးလို့အကောင့်ပေါ့အဲ့ဒါအနုတ္တယမြင်တော့မလိုချင်ဘူးလားအဲ့ဒါပြိယုတ်ခန္ဓာနောက်တော့မယူဘူးလားမပေါ်ဘူးလားအဲ့ဒါဝိတိတ်ကမခေါ်တယ်မြင်တဲ့ကခုဆိုင်မြင်တဲ့ကပြဉ္ညာမြင်တယ်ပစောမြင်တယ်ဓာတ်ပြေတဲ့ဟောတိုက်ခန်းနေမှာပစောတွေကိုကျိတ်ကျိတ်ကောင်းနဲ့ဆွဲဆွဲသွားလို့ရဘူးလားသူကလှမ်းထားတဲ့ပစိုးတွေအင်းကြီးတွေညမယုတ်ခဲ့တာရင်အဲခိုးသွားရောမလိုချင်ဘူးလားဘာလို့လိုချင်တော့အနုတယပါပရိယုဌာနကလိုချင်လက်နဲ့ခိုးယူလိုက်တာဆွဲယူလိုက်တာကအဲလိုအဲ့လိုဟာမရှိအောင်လုပ်နေတာကာယကံဝစီကံမနောကံသောဇံကာယကံဝစီကံမနောကံသဗ္ဗဒေါသသဗ္ဗဒေါသအသင်္သောပြစ်တော့ကိုအသင်္သောပြစ်တော့ကိုကြောက်ပါစေခြင်းကျိုးငါကြောက်ပါစေခြင်းကျိုး
်အဲ့ဒါကာယကံရောဝစီကံရောမနောကံကခိုးခြင်းတယ်မနောကံဘာတော့လက်ကခိုးတယ်မဟုတ်လားခိုးခြင်းအောင်ဖြစ်တာကပစောအင်းကြီးဟုတ်ကလားခိုးခြင်းအောင်ဖြစ်တာကပစောအင်းကြီးလာလာပါပါကောင်းကောင်းမွန်မွန်လေးပေါ့အဲ့ဒါခိုးခြင်းအောင်ဖြစ်တာဘာတော့အနုတယခိုးခြင်းအောင်ဖြစ်တာဘာတော့အဲ့ဒါလေကိလေသာပဲခိုးခြင်းအောင်ခိုးလိုက်တာကဝိတ္တကမနော်အဲ့ဒီဟာမျိုးမရှိလို့ရှိရဟန္တာဖြစ်တယ်ဘုန်းကြီးတစ်ပါးအဲဆုံးခံသွားပုံနာကြီးရတခါတည်းအဝတ်လန့်ထားတာအဝတ်လန့်ထားတာသူကချွေးတန်းနေပါလိမ့်ပြောင်းလန့်ထားတာဟိုအောက်ကျလွတ်လွတ်လမ်းကြောင်းရောက်ဒါမထေကလည်းအဲ့ဒါပြန်လာပြီးတော့အဲ့ဒါမြင်တယ်ဒါဘယ်လိုအနာကြီးရောလဲဘယ်သူမှမရှိตาปั่นตะกูก้องย่ามาเว้ยตัวปั่นตะกูอ่ําเนี่ยก้าวเลยตาโหอ่ะปู่นาญาติเนี่ยเฮ้ยงาปะซองาปะซอที่โคเลยบาปุเลยญาปุเลยซะท้องชูพอเลยนะเต็นหาซื่อนะปั่นตะกูอ่ําเนี่ยก้าวตาวะโคดาหมดอยู่แล้วเต็นหาซื่อเปลี่ยนอยู่ติอ่ะญาณน่ะปุคคโหจรอดูสาแล้วကြောင်ရောက်တဲ့ခါကျပြောတော့အဲဥစဉ်နဲ့ဘုန်းကြီးတိကုံတာပေါ့ပြည့်အောင်မှာဖះလျှောက်တာသူကခိုးလို့ရှိရခြင်းဘုန်းကြီးမဟုတ်တော့ပဲဟုတ်ရေရမအနှုံထူလံသူ့ပါသူ့ပါစောစောင်းအနှုံထူလံသူ့ပါသူ့ပါရောအာရိဏအာနာရိယရောအာရိဏအာရိယတမ္မာပြုမိပြမနာတမ္မာပြုမိပြမနာအဲ့အဲ့ဒါကိုမခိုးလို့ရှိရင်ယဟန္တာတော့ဖြစ်တယ်။သူကခိုးလို့တဲ့စိတ်လည်းမရှိဘူးသား။ပန်းတကူနေပြန်ကောက်တာလို့သူပြောတယ်။သူစိတ်ကခိုးခြင်းနဲ့စိတ်ကိုမရှိဘူး။ရိပ်မိလား။ခိုးခြင်းနဲ့စိတ်နဲ့ခိုးတာနဲ့သူမခိုးခြင်းတာနဲ့သူရလား။မသူပါဘူး။အဲ့ဒီပုဂ္ဂိုလ်ကမစင်ကြယ်ဘူးလား။စင်ကြယ်ပါဗျာ။အဲ့ဒါကိုယဟန္တာနဲ့အသာသာလေးနည်းနည်းလေးကွဲတာ။စိတ်မကွဲတာမဟုတ်ဘူး။ဟုတ်တယ်မို့လားခိုးကျင်တာနဲ့မခိုးတာနဲ့ဟုတ်ကဲ့လားဟုတ်ပါခိုးကျင်စိတ်ကိုမရှိတာမခိုးဘူးအဲ့ဒါကိုခံတာကာယကံဝစီကံမနောကံလေးကိုပဲအဲ့ဒါလေးကိုအဲ့လောက်ကလေးကိုသင်ကြရင်ကိုဘာဖြစ်တယ်တော့အဲ့ဒီကာယကံဝစီကံမနောကံသင်ကြပါတယ်တဲ့ဒီခါလဲဒီလောကရာနုနဲ့လည်းမတုံ့လောက်ပါဘူးတဲ့ဒီခါလဲအဲ့လိုပြောတာเนาะยะหันนี่ก็ไปโลณีร้องเนี่ยกูอ่ะเมลุองค์กะตะเทยีโกเปาะเปียอ่ะช่วยมาว่ะองค์กะตะเทยีอ่ะเมษาเดชีกายกังมันวจีกังมโนกังရှင်းเจ๋เลยตะกมาจีโหลเลยไอ้ห่าลุกขึ้นရှင်းเจ๋เลยตูก็หาไม่อยู่เนี่ยหมอบุล่ะมะโคเนี่ยตูก็ไม่ตัดเนี่ยหมอบุล่ะตูก็หามะโคเนี่ยตูก็ไม่เหลิงเนี่ยหมอบุล่ะเออๆๆหานี่เออๆหานี่โกยปกปกๆไม่สินเจียวล่ะสินเจียวครับเออล่ะตุสิสินเจียราโหเตยาขอไม่สินเจียบ้างน่ะสินเจียได้รู้ๆก็ไม่อยากหูหมอบูล่ะครับชี้ยองจีบาล่ะสินเจียได้สู้ปกปกจีหน่ะลูกไม่สินเจียวสู้ไม่จีหน่ะคุณอ่ะมาเลยมาเลยเออลูกเกิดผมเนี่ยအဲ့အဲ့လိုပြောင်းလို့အခုဥပမာရှင်းဥပမာရှင်းဒီနေ့ကအရှင်ဘုရားဘုရားဆရာအဲ့ဒကမာကြီးရောမဟုတ်ဘူးဟုတ်ကလားမခိုးခြင်းခိုးခြင်းကအရင်ကအဲ့ဒါခိုးခြင်းတာမရှိဘူးဟုတ်ကလားခိုးခြင်းကခိုးခိုးကျင်တာချင်တာရင်ရှိတာမခိုးတာမဟုတ်ဘူးနော်ခိုးကျင်တာခိုးကျင်တာဆိုတဲ့နေ့ကအဲဒီခိုးကျင်တာဖြစ်တာကဒီဟာအမြင်ကသူကတမာဒိဋ္ဌိမဟုတ်ဘူးပစိုးကောင်းတယ်အဲ့ညီကောင်းတယ်ပက်ဆံကောင်းတယ်မဟုတ်ဘူးလားပက်ဆံလို့ဘာလို့ပြည့်ညတ်တယ်မဖြစ်ဘူးလားအဲ့ဒါသင်္ကတဖြစ်ခြင်းရဲ့အကြောင်းပြည့်ညတ်တဲ့နာမည်ကမဟုတ်ဘူးလား
အဲ့လိုတည်သွားတယ်ပညာမှန်လည်းတည်တယ်ပစောအင်ကြီးကောင်းတယ်လေပစောအင်ကြီးကောင်းတယ်ဆိုတာဘာတော့ကောင်းတာမလိုချင်ဘူးလားလိုချင်တာဘာတော့ပရမသင်္ကတတရားပရမဆိုတာသိဘူးလားပရမနဲ့ပညာနဲ့အဲ့ဒါတော့အဲ့ဒါတော့ဒီဟာလောဘဒေါသဆိုအကုသိုလ်ကပညာကိုအာရုံပြုပညာတမာဒိဋ္ဌိတွေကပညာအာရုံမပြုဘူးအဲ့လိုပွဲပွဲပွဲဟုတ်ကဲ့လားရိပ်မိပလားပညာအာယုံပညာအာယုံပရမအာယုံပရမအာယုံကဲသင်္ကတအာယုံသင်္ကတအာယုံအသင်္ကတအာယုံအသင်္ကတအာယုံအဲအဲ့လိုကိုညာနေရအဲ့လိုကောင်းသွားတယ်အဲ့ကြီးကောင်းတယ်ခမိန်ကောင်းတယ်ငါကနှစ်ဆွဲကောင်းတယ်ဘာအာယုံတော့ပညာအာယုံပညာအာယုံပညာကပညာပဲနော်လိုချင်တဲ့ဟာတွေဝယ်ချင်တဲ့ဟာတွေချင်တယ်ဆိုတာစိတ်ကမှပညာအာယုံကလိုချင်တဲ့လောဘတွေပါလိဖြစ်တယ်ဟုတ်ကဲ့လားပရမအာယုံကတမာဒိဋ္ဌိတမာတင်ကပါဆိုပါတော့အဲ့ဒါကလိုချင်တာမဖြစ်ဘူးရိပ်မိဗလားလိုချင်တာဒါမဖြစ်ပါလိုချင်တာဒါမဖြစ်ပါသူဟာဝိညာကဖြစ်သည်ဒီသူဟာဝိညာကဖြစ်သည်လိုချင်တာသာဖြစ်လေပါလိုချင်တာသာဖြစ်လေပါသူဟာຢາກဖြစ်သည်သူဟာຢາກဖြစ်သည်ကဲအဲ့ဒါဖြစ်ပုံမဖြစ်ပုံပေါ်ပဲတော်တော်လောက်ပြောပေးရတယ်လောက်ပြောပေးတာဆိုမှတိတယ်အစွန်တင်တာအဲ့ဒါအဲ့လိုမှတ်ထားတော့လိုချင်ရင်ဘာဖြစ်ငါလိုချင်ငါကဖုံးပုံသွားတယ်ငါကိုဒီကတော်လန်းနေတာငါမဟုတ်ဘူးလိုချင်တာကလောဘမဟုတ်ဘူးလားဟုတ်ပါဘူးဒီလိုဒီလိုလိုချင်တယ်ငါဖြစ်တယ်မဟုတ်ဘူးလားလိုချင်တယ်ဆိုတော့လောဘမဟုတ်ဘူးလားဟုတ်ပါဘူးအဝိဇ္ဇာမပါဘူးလားပါပါဘူးအဲ့ဒါကတန်တရားဆက်ခေါ်တယ်အဲ့ဒါပါခေါ်တော့တန်တရားဆက်เสียยุคบายุคขอโทษเสียยุคครับอัตตะไม่ชินมุล่ะชินครับเอ้าล่ะก็ชีวะยุคเอ้าบาขอโทษชีวะยุคชีวะยุคก็บาโดอัตตะชินนะชีวะชีวะนวะกะละซ้อซังชีวะนวะกะละเยซังชีวิตจ๋าเอ๊ะไอ้เราปามาชินะเอ้าธรรมะนี่รู้ชีวิตจ๋าเอ้าญัชชิจีก็ปิ้วปิ้วอ่ะเนี่ยล่ะชีวิตจ๋ายังไม่ชินญัชชิจีอ่ะเบลาปิ้วปิ้วไม่เหมือนผู้ชีวิตจ๋ายังไม่ชินหรอกผู้ดูดิกองนี้มาไม่เตะแกมาญัชชิไสเตะโหจี้ดีจี้น่ะนิพพานโหอาลานิพพานโหอาลาเนี่ยสึกาแล้วบะริ้นปอกดิแลญูเนี่ยโดดๆปะเด้อမေးတယ်မတိဘူးမတိတာအဝိဇ္ဇာဟောပဋိဒဏ်တွေသွားဖြစ်တော့တာဟုတ်ကလားဓမ္မအကြီးတို့သွားပုံလာပုံကိုပြောနေတာတော့တိတော့ချုပ်ငိမ့်သွားတယ်ဘယ်သွားဘယ်မှာချုပ်တော့ဒီအစ္ဆဒမှာချုပ်သွားတယ်စိတ်ချုပ်သွားတာသောတာကာမေပဟံတော်နာသောဇံသောတာကာမေပဟံတော်နာအနာဂါရောပရိပဇောအနာဂါရောပရိပဇောကာမေအာယု၅ပါးတို့ကိုအာယု၅ပါးတို့ကိုပဟံတော်နာပယ်စွန့်ရယ်ပဟံတော်နာပယ်စွန့်ရယ်အာယု၅ပါးသိလားသိပါဘူးသောဇံဘယ်ဟာတော့သာယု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 အဲ့ဒီဟာတွေကဟိုအိမ်မစိုးတော့အဲ့ဒါတွေများတာပေါ့ဘုန်းကြောင်ဆောင်ရှိဥပုသ်ဆောင်လာတာဟုတ်ကဲ့လားအနာဂါရောပရိပဇောအနာဂါရောပရိပဇောအိမ်မှာမနေဘဲနဲ့ဥပုသ်ဆောင်ပြန့်လာတယ်ပေါ့ဟုတ်ကဲ့လား
အဲ့ဒါဥပုလဲဆောင်ပြီးတော့ကာမဘဝပရိခိဏံကာမဘဝပရိခိဏံတမ္မံမြူမိဗျမနံတမ္မံမြူမိဗျမနံကာမဆိုတာကအဲ့ဟုဘာခေါ်တော့အာယုံ၅ပါးကာမဆိုတာဘာတော့အာယုံ၅ပါးအဲ့ဒီအာယုံ၅ပါးသိတာဘာတော့ကာမဘဝကာမဘဝအဲ့ဒီဟာကပစ္စရဝဇံတံပတိဆိုင်တွေ့အဝဇံကရှင်းရှင်းသာသင်ခင်းဟုတ်ကလားအဆက်ကဘာတော့လက်ခံတာအေရစီရဤလက်ပီတီလေဘာလဲတက်တက်ကဘာမှမပြောတော့အဆက်အဲ့ဒါအာယုံလက်ခံတာဘာတော့အာယုံလက်ခံအဲ့ဒီအာယုံလက်ခံပြီးတော့ရှင်းရှင်းလာအာယုံလက်ခံပြီးရှင်းညာတော့ဘာတော့အဲ့လက်ခံနာကတံပတိဆိုင်အချက်ကဘာတော့လက်ခံနဲ့အာယုံကိုလက်ခံနဲ့အာယုံ၅ပါးမျက်စိကနားကလာတာတွေကိုအကုန်ရှင်းရှင်းနဲ့ဒီဝင်းထဲကဟုတ်ကလားခေါင်းထဲကဝင်းထဲကရှင်းနေတယ်ဒါကြောင့်အဝါနဲ့ရင်ခေါင်းကိုလက်သေးနဲ့ထိုးလိုက်တွေးအံသေးတယ်ကအဲ့ဒါလည်းမရှိတော့ဘူးဟုတ်ကလားဘောလုံးကန်လိုက်တာနေဝင်းကောလိဂျင်နေဝင်းကန်လိုက်တာဟုတ်အနယ်လူတခါတည်းသေသွားတယ်အရင်တော့ဘောလုံးကြီးတယ်ဒီကဖဏကြီးနဲ့ကန်ချာရင်ကောင်းမှန်အနယ်ရင်ကောင်းနဲ့ပိုက်ဖန်တာဝရင်ကောင်းချာရတာခါတည်းသေသွားတယ်အဲ့ဒါလူမဆိုးရဆိုးရလည်းရှိသေးအဆက်ကဘာတော့လက္ခဏာဆိုပါဠိလိုပါတော့သံပတိဆိုင်သံပတိဆိုင်နဲ့တာယေတပါဇောရေပတာယေဟောမအထက်ကပါဇောအဲပါဇောအထက်ကမတန်ပတိတ်ပေါ်တာဝန်မှုနဲ့မတိတ်နဲ့တာတလင်းကျိနဲ့တည်ရတယ်အဲတန်တလင်းကျိနဲ့တည်ရသံပတိတိတ်ပြီးစာလုံးနဲ့ခြားလိုက်နဲ့လည်းရှင်းရတယ်ပြီးတော့နာငယ်သံပတိဆနာဟုတ်ကလားအာယုံကိုလက်ခံခြင်းအာယုံကိုလက်ခံခြင်းဒကမာကြီးတော့ငါလက်ခံတယ်အမကလထိုင်ထိုးပေးတယ်တော့ဧည့်တယ်လားလည်းခါကြကလထိုင်မထိုးမပေးဘူးလားထိုးပေးပါအဲ့ဒါကလထိုင်ထိုးပေးဆိုတော့တံပတိဆိုင်ဘယ်သူတော့တံပတိဆိုင်ဒါပြီးတော့အဲ့ဒါကိုမသိတော့ငါမဖြစ်ဘူးလားဖြစ်ပါတယ်သိတော့ဖြစ်အောင်မလားဖြစ်ပါတယ်တက်ကာရဆိုအဲ့လိုဟာမျိုးအဲ့ဒါတော့ငါမလုပ်ရဘူးငါလုပ်ရင်ဒိဋ္ဌိဖြစ်မမလို့တော့ဒိဋ္ဌိဖြစ်သေးလားဖြစ်ပါဘူးမဖြစ်တော့ဘာဖြစ်တော့သောတာပန်ဖြစ်တယ်တက္ကရာဒိဋ္ဌိမရှိရဘူးသောတာပန်ခေါ်တယ်ဒီကမာကြီးကအဲ့လိုမသိတော့အကုန်လုံးတံတေးဆိုင်ကိုလည်းငါရှင်ကျင်တာကိုလည်းဘယ်လိုတော့ခေါင်းကငါတန်းအာဝဇံသောဇံအာဝဇံအဲ့ဒါသင်ခင်းဘာခေါ်တော့သင်စားခြင်းစဉ်းစားခြင်းဆိုလို့ရှိရင်ကရိယာရငါစဉ်းစားတယ်ဆိုတော့ကတ္တာပါပါဟုတ်ကလားငါခံစားတယ်ဆိုတော့ဝေဒနာပါလာတယ်အဲ့ဒီဟာမှာကာတကဒိဋ္ဌိဝေဒကဒိဋ္ဌိဖြစ်တယ်ငါခံစားတယ်ငါလုပ်တယ်မဟုတ်ဘူးလားကမ္မတ္တကာရကောနတ္ထိသောဇံကမ္မတ္တကာရကောနတ္ထိဝိပါကတ္တသဝေဒကောဝိပါကတ္တသဝေဒကောသုဒ္ဓဓမ္မဝဝတ္တံတိသုဒ္ဓဓမ္မဝဝတ္တံတိဧဝေတံတမာတတနာဧဝေတံတမာတတနာအဲ့လိုဒီမှာတခါတဲ့ကမ္မတကံကောကမ္မတကံကောကာရကောပြုလုပ်တော်သူသည်ကာရကောပြုလုပ်တော်သူသည်နတ်ထိမရှိနတ်ထိမရှိအဲ့ဒါပြုလုပ်ချင်းလို့ဆိုလို့ရှိရင်ကာရကမရှိတော့အဲ့ဒါကရိယာဖြစ်သွားတယ်ကရိယာဖြစ်လို့ရှိဖျားယန္တာဖြစ်တယ်ဖျားယန္တာဆိုတာချင်းတာရှိတယ်ကတ္တာမရှိတော့ရဲ့မိလားပြုတ်လို့တဲ့သူ့ထုတ်တယ်လို့မရှိဘူးထုတ်တာတော့ရှိတယ်ထုတ်ခြင်းတော့ရှိထုတ်ခြင်းတော့ဘာလို့နောက်ကျောရုပ်လက်ဝါးကြီးနဲ့ပုတ်ချလိုက်တယ်စဉ်းစားလေးပုတ်ချတိခဏနေခဏနေဆိုတော့မယုံနာနဲ့ပုတ်ချလိုက်တယ်ထိခြင်းမရှိဘူးလားရှိပါဘူးနာခြင်းမရှိဘူးလားရှိပါဘူးပိုခြင်းတော့မရှိဘူးလားရှိပါဘူးချင်းဆိုဘာတော့ဘာဝချင်းပေါ်တယ်ဟုတ်လားကတ္တာကတ္တမာတကမ္မအသောဇံကတ္တမာတကမ္မအဘောမှာချင်းပေးရတဲ့ဘောမှာချင်းပေးရဘောသာဘာဝကဘောဖြစ်တာဟုတ်ကလား
กัตตาตะงาลุเตะโลมัตตากัตตาบารองกามกุญเนนะมันขันษาบุล่ะบรุขันษารองเวทนาก็ขันษาละงาขันษาได้ผิดบ่ตอบล่ะพี่ก็กามกุญลุตาก็แลงาลุเตะโลมันผิดบุล่ะแม่มาจี้อ่ะแลลุตาเว้ยลูกจ้าจี้อ่ะแลลุตาเว้ยมุล่ะเออกัตตาไม่ผิดบุล่ะเออปุถุชนก็กัตตาได้ผิดတော့กาลกะไดฐิเวรกะไดฐิผิดเด้เอรหันต์น่ะเนี่ยขันธ์ขันธ์ตอซังจุลุชิงจุลุชิงเอรกิริยาဖြစ်သွားတယ်กัตตาฤกันไม่ရှိတော့กาลกะฤเวรกะฤไม่ရှိတော့ไอ้ด่าเนี่ยก็ไอ้รู้จ้าด่าก็เนี่ยก็ธรรมะนี่ก็ปฐมานั้นဖြစ်တယ်สมมุติงาจี้ลงนะตะเบสีนี่ลุเลยอ่ะล่ะไอ้ไอ้มาตรัวတော့คอคอเนี่ยไอ้รู้ก้องเลยนะดกาจี้ยังท่องมุล่ะတို့တို့မှာလည်းအင်းကလှုပ်လို့ကံလို့မပြီးဘူးလှုပ်လိုက်ရတာသူကလေးတော့သူကအဲ့လိုကောင်းတာကိုဒီခါလဲလူစုမနေဘူးလားဘယ်သူလှုပ်တယ်လို့ဆော်စရုံအဲ့ဒါကာရကဒိဋ္ဌိဒါကြောင့်ဆိုတာပေါ့အဲ့လှုပ်တယ်ပုဂ္ဂိုလ်မရှိဘူးဟုတ်ကလားအယောကိုပုဂ္ဂိုလ်ခေါ်သလားအဲ့လိုဟာမျိုးနဲ့တွားရင်မရှိဘူးဟုတ်ကလားအဲ့ဒါလေရှုလိုက်တဲ့ကောင်မှရှိလာတာအဲ့လိုမှတ်တာတကယ်ကိုအရှိမှတ်နေတာဟုတ်ကလားတုဒ္ဓဓမ္မဝပုဂ္ဂိုလ်မဖက်တက်တက်တော့သဘောတရားတော့ဒီသာလဲဟုတ်ကဲ့ဝတ္တန်တိဖြစ်ကုန်၏ဝတ္တန်တိဖြစ်ကုန်၏ပုဂ္ဂိုလ်မပါဓမ္မသာပုဂ္ဂိုလ်မပါဓမ္မသာဓမ္မသက္ခုဖြစ်သည်ဓမ္မသက္ခုဖြစ်သည်အဲ့လိုဓမ္မသက္ခုပြမမှန်နာကိုမြင်တယ်လို့ခေါ်တယ်ဟုတ်ကလားပုဂ္ဂိုလ်မပါရောဘုမောရင်ပုဂ္ဂလဒိဋ္ဌိသောဇံပုဂ္ဂလဒိဋ္ဌိကာရကဒိဋ္ဌိကာရကဒိဋ္ဌိဝေရကဒိဋ္ဌိဝေရကဒိဋ္ဌိအဲဒိဋ္ဌိဆိုတော့သင်္ခါရတွေမဖြစ်ဘူးလားဖြစ်ပါဘူးအဝိဇ္ဇာပစ္စယသင်္ခါရဟာဒိဋ္ဌိကလာတာပဲဟုတ်ကလားမှန်ပါဒိဋ္ဌိဆိုတော့ကံဖြစ်သွားတယ်အဲ့ဒါလည်းမဖြစ်တော့ဘူးနိဗ္ဗာန်ရောက်သွားတယ်အဲ့ဒါလေးကိုစောစောနဲ့သင်္ကတအသင်္ကတအဟုဒီမာသင်္ကတအသင်္ကတအဟုဒီမာဝိယာကဟာအမျက်ဆုံးဝိယာကဟာအမျက်ဆုံးဥပမာရှိပင်ဤနောက်ဥပမာရှိပင်ဤနောက်မရှိလုံးလုံးသုံးနာသင်္ကတာမရှိလုံးလုံးသုံးနာသင်္ကတာအသင်္ကတာကတော့ပြောကြမလို့တော့ဟုတ်ကလားအဲ့ဒီသင်္ကတာတော့ဥပမာရှိပင်ဤနောက်မှာမရှိလုံးလုံးဆိုပြန်နာရှိကူးတာအောက်မှာထိတာပေါ့နှောင်းတာပေါ့ဘာဖြစ်ဖြစ်ပေါ့မဟုတ်ဘူးလားစကားပြောချင်တာတို့ငိုချင်တာတို့ဟုတ်ဘူးလားလိုချင်တာတို့စိတ်တွေမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဖြစ်တာပါတော့သင်္ကတပါအဲ့ဒီသင်္ကတအရင်ကဖြစ်သလားဖြစ်ပါဘူးဥပမာရှိဥပမာရှိဖြစ်ပြီတဲ့နောက်ရှိသေးလားမရှိပါဘူးခင်ဗျာအဲ့ဘင်းဤနောက်အခုကြားတာတွေရောမြင်တာတွေရောအဲ့ဒါသင်္ကတသင်္ကတလို့ဆိုဒါမှအတ္တကတရောက်တယ်အဲ့ဒါနိဗ္ဗာန်ရောက်တာပဲဟုတ်ကလားအဲ့လိုမှသာကဲတော့ကြောင်းဆိုအာသုအာသုအာသု